အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာ Breaking News သတင်းတစ်ပုဒ်အကြောင်းပြောရင်အပြောင်းရွှေ့ဈေးကွက်မှာအမြဲလိုဒါတိတ်ဆိတ်နေပြီးတော့တိတ်ပြီးတော့ကစားမဝယ်ဖို့အစီအစဉ်မရှိတဲ့လီဗာပူးအသင်းကအာဖရိကဖလားပြိုင်ပွဲတွားရောက်ရှင်ပြိုင်နေတဲ့သူတို့ကစားမတွေဖြစ်ကြတဲ့ဆာဒီယိုမာနီနဲ့မိုဆာလက်ရဲ့နေရာမှာအစားထိုးဖို့အတွက်ကစားမတစ်ယောက်ကိုခတ်သွက်နဲ့စပြီးတော့ခေါ်ယူမှုကအခုတချို့ report တွေမှာဆိုရင် agreement ဖြစ်လောက်တဲ့အထိတောင်ရောက်ပြီလို့သတင်းတွေတက်လာတယ်။အဲ့ဒါကတော့လီဗာပူးအသင်းကပေါ်တိုအသင်းရဲ့ကိုလံဘီယာတောင်ပန်ကစားမလူးစ်ဒီယက်စ်ပဲဖြစ်ပါတယ်။အသက်24နှစ်ပဲရှိတယ်။တကယ့်ကိုအရေးသွေးမြင့်တဲ့ကိုလံဘီယာကစားမတစ်ယောက်ဖြစ်လို့ပြီးခဲ့တဲ့ကိုပါအမေရိကပြိုင်ပွဲမှာမက်ဆီနဲ့အတူဂိုးများဆုံးသွင်းစုကိုပူးတွဲရရှိခဲ့သူလည်းဖြစ်တယ်။24နှစ်ရှိပြီးပေါ်တူဂီအသင်းကလပ်ဖြစ်တဲ့ပေါ်တိုကပြီးခဲ့တဲ့2020ရာသီကမှစပြီးသူ့ကိုပေါင်6သန်းနဲ့ခေါ်ယူခဲ့တာပါ။လက်ရှိအနေထားအရလီဗာပူးအသင်းတွေနဲ့ DS ကိုပေါင်တန်း60နဲ့ခေါ်နိုင်မယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်လီဗာပူးက2019-20ရာသီမှာအာလဆင်ဘကာတို့ပြီးအဲ့မတိုင်ခင်ရာသီမှာဗာဂျီဗန်တိုက်အပါဝင်ထိပ်တန်းဆင်းရှိတဲ့ကစားမတွေကိုစံချိန်တင်ကြီးတွေပေးခေါ်ပြီးနောက်ပိုင်းကစလို့အပြောင်းရွှေ့ဈေးကွက်တိုင်းမှာလီဗာပူးကတော်တော်လေးကိုခွာရဖြစ်နေတာကြာပြီဆိုတော့လူးစ်ဒီယက်စ်လိုကစားမမျိုးကိုခေါ်ယူဖို့အတွက်လီဗာပူးစောင့်ကြည့်တာလည်းတော်တော်လေးကြာပြီသူသဖြင့်သူတို့ရဲ့အဓိကကစားမမိုဆာလက်ရဲ့ contract situation ဆာဒီယိုမာနီရဲ့ contract situation တွေကိုဒါသူတို့ဘက်ကအစွမ်းကုန်ကြိုးပမ်းနေတဲ့အချိန်မှာ DSK ခြေစွမ်းကိုလည်းအပတ်စဉ်လေးလာလည်းရှိတယ်သူပြင်ပေါ်တူဂီမှာရှိတဲ့သူတို့ရဲ့ကင်းထောက်တွေကိုလွှတ်ပြီးတော့ပေါ်တိုရဲ့ပွဲတွေကိုတောက်လျှောက်လေ့လာတယ်ဆိုတော့လူးစ်ဒီယက်စ်ကလက်ရှိမှာအသက်24နှစ်ရှိပြီးလက်ရှိ current market ပေါက်ကြီးကပေါင်ဒါဘယ်လိုပြောမလဲလက်ရှိ current မှာသူ့ရဲ့ market ပေါက်ကြီးကဒီဘလောက်တန်ကြီးရှိပေါင်36တန်းရှိတယ်ဒါပြီးခဲ့တဲ့2019-20ရာသီမှာပိုတိုကိုပြောင်းလာခဲ့တယ်အဲ့ကစလို့သူ့ရဲ့တန်ကြီးကတောက်လျှောက်တက်သွားရင်းနဲ့ကအခုဆိုရင်ပေါင်36တန်း market value ဖြစ်တယ်ဒါပေမဲ့သစမ်းအပါဝင်တစ်ဖက်က Fabrizio Romano နဲ့ report တွေအားလုံးရဲ့အဆိုအရလီဗာပူးဟာလူးစ်ဒီယက်စ်ကိုပေါင်တန်း60နဲ့ခေါ်ယူနိုင်ဖို့agreement ဖြစ်လို့နီးပါးရှိပြီလို့ဖော်ပြထားတယ်ဆိုတော့ Luis Diaz ကရောဘယ်လိုကစားပါမျိုးလဲဒီကစားမကဒါဘေးတောင်မှာလည်းကစားတယ်ညာတောင်မှာလည်းကစားတယ်အဝေးကလောင်းရှုပါဝါရှုကောင်းတယ်ပြီးတော့မှလိုအပ်ရင်ကွင်းလယ်မစ်ဖီဒါကစားမအဖြစ်တော့၎င်းတိုက်စစ်တောင်ပန်ကစားမအဖြစ်တော့၎င်းသူကနေရာဆုံးမှာကစားနိုင်တယ်သူပြဆာဒီယိုမာနီနဲ့မိုဆာလည်းကစားတယ်ဘေးညာတောင်ပန်နှစ်ဖက်ကိုကောင်းကောင်းကစားနိုင်တယ်လို့လိုအပ်ရင်ကွင်းလယ်တောင်ပန်အစွန်လိုဖြစ်ပါကစားနိုင်တယ်ဆိုတော့ကိုလံဘီယာမှာလည်းတကယ်ကိုအားကိုးရတဲ့ကစားမတစ်ယောက်ဖြစ်တယ်ဒါပေမဲ့လူးစ်ဒီရဲ့အပေါ်ဒါလီဗာပူးဘက်ကစိတ်ဝင်စားတဲ့အတူတခြားထိပ်တန်းကလပ်တွေကတော့အလူလောလောဆယ်မရှိဘူးလီဗာပူးအနေနဲ့ဒီကစားမကိုဒါအခုလက်ရှိကျွန်တော်တို့တက်ထားတဲ့ report တစ်ခုဆိုရင်ကလော့ကိုတိုင်ကဒီကစားမကိုတော်တော်လေးကိုသဘောကျကြောင်းပြောင်းရွှေ့ခြင်းကပေါင်တန်း60ရကန်ကလော့ကအထိတကယ်လို့လီဗာပူးအနေနဲ့ဆာဒီယိုမာနီနဲ့မိုဆာလက်တို့2ယောက်ထဲက1ယောက်ထဲ2ယောက်ထဲက1ယောက် contract agreement မရခဲ့ရင်လေအနာဂတ်မှာရေရှည်အစားထိုးနိုင်မဲ့သူဖြစ်သူတို့ဘက်ကရထားတယ်။ဘာကြောင့်လဲဆိုတော့မာနီကလည်း29နှစ်ရှိပြီ။ဒါဒီဆာလက်ကလည်း29နှစ်ရှိပြီသူတို့အနေနဲ့တယောက်ကိုလည်းထုတ်ချင်ရင်ထုတ်လို့ရနိုင်တယ် DS ကိုတိုင်ကဒီနေရာမှာအကောင်းဆုံးအစားထိုးနိုင်သူဖြစ်သူတို့သတ်မှတ်ထားတယ်ဆိုတော့လက်လောမှာလီဗာပူးဘက်ကဒီကိုဂျူတာရဲ့ဖမီနိုရဲ့ဒါအော်စလေချိန်ပင်လင်ရှိမယ်ဒီလိုကစားမမျိုးတွေရှိတဲ့ခင်မှာတိုက်စစ်ပိုင်းအတွက်တော့လီဗာပူးကလူးစ်ဒီယက်စ်ကိုထပ်အားဖြည့်တဲ့သဘောပဲဆိုတော့လီဗာပူးရဲ့လက်ရှိတိုက်စစ်ပိုင်းမှာဒီဗိုအိုရီဂီဆိုရင်အီတလီကလပ်3သင်းလောက်ကလိုက်နေတယ်တစ်ဖက်မှာလေဒါလီဗာပူးဘက်ကလည်းဒါသူတို့အနေနဲ့ဒါအဓိကကစားမတွေကိုရောင်းထုတ်မှာမဟုတ်ဘူးလို့ဆိုထားပေမဲ့လေသူတို့ဘက်ကတိုက်စစ်ပိုင်းမှာတကယ်လို့များ DS ကသူတို့ဘက်ကခေါ်နိုင်ခဲ့ရင်ကျွန်တော်ပြောလို့ပေါ့ဒါဖမီနိုရဲ့ဆာလာရဲ့ဒီပြီးတော့မှတစ်ဖက်ကဆာဒီယိုမာနီရဲ့ဒီ3ယောက်ထဲကတယောက်ကိုသူတို့လမ်းခွဲပြီးရောင်းထုတ်ပွဲရှိနေတဲ့အခြေအနေအဓိကအသက်အရွယ်ကြောင့်လည်းပါတယ်ဒီကိုလံဘီယာကစားမကအခုဒါဒီနေ့ရာသီတွက်မှာဆိုရင်သူပေါ်တူဂီလိမှာဆို12ဂိုးသွင်းထားတယ်ပြီးတော့မှဒါအားလုံးဟာသူပနယ်တီသွင်းကိုလုံးဝမပါဘူးနောက်လက်ရှိအနေထားရဒီဘန်ဖီကာကဒါဒီဘယ်လိုလဲနူးနက်ဆိုတဲ့ကစားသမားနဲ့အတူဒါလက်ရှိပေါ်တူဂီလိမှာဒုတိယဂိုးများဆုံးသွင်းထားသူဖြစ်တယ်တစ်ချိန်တည်းမှာပဲသူကဒါပြိုင်ပွဲစုံမှာသူဟာတကယ်ကိုအရေးသွေးမြင့်တဲ့ကစားမတစ်ယောက်ဖြစ်ပြီးတော့လက်ရှိအနေထားရသူဟာပြီးခဲ့တဲ့ရာသီတုန်းကဆိုရင်
ဒါအကောင်းဆုံးစွမ်းဆောင်ခဲ့တဲ့ပေါ်တူဂီလိရဲ့အကောင်းဆုံးကစားသမားတစ်ယောက်ထဲမှာပါတယ်လို့ဆိုထားတယ်မကြမီအချိန်တွင်းမှာပဲသူ25နှစ်ပြည့်တော့မယ်ဒါပေမဲ့လက်ရှိလီဗာပူးအနေထားအရ29နှစ်ရှိတဲ့သူတို့ရဲ့စူပါစတာ2ယောက်နေရာမှာအစားထိုးမဲ့သူပဲဖြစ်အာဖရိကဖလားပြိုင်ပွဲကိုတလတာသွားရောက်ရှင်ပြိုင်ရမယ့်အသင်းအတွက်ခဏတာအစားထိုးတာပဲဖြစ်ပေါင်တန်း6ဆိုတဲ့ပြောင်းရွှေ့ကြီးဟာလီဗာပူးအတွက်တော်တော်လေးများပေမဲ့လေလက်ရှိ current market ပေါက်ကြီးအရာဆိုရင်ကစားမကောင်းတစ်ယောက်ကိုရဖို့အတွက်ကဒါတိုင်းတာတစ်ခုတည်းသုံးဆွဲရတဲ့ငွေကြီးဖြစ်တယ်ဆိုတော့တောင်မန်တစ်ဖက်မှာကောင်းသုံးနိုင်တဲ့ Luis Diaz လိုကစားမမျိုးကိုရာဂန်ကလော့ကိုယ်တိုင်သဘောကျတဲ့အတွက်ကြောင့်ခေါ်ယူမှုကအနီးဆက်ဆုံးနဲ့မကြာမီချိန်တွင်းမှာပဲဒန်တီဖြစ်တော်မယ်ဆိုတဲ့ report တွေလည်းရှိတယ်ဆိုတော့လီဗာပူးပြည်သက်တွေအနေနဲ့ Luis Diaz ပေါ်ဘယ်လိုမြင်ကြလဲဒါဂိုးသွင်းစွမ်းရည်ကောင်းတယ်ဒါဒီ dribbling skill လည်းကောင်းတယ် long shoot power shooting power ကောင်းတယ်တစ်ဖက်မှာလည်းဘေးညာတောင်ပံတစ်ဖက်မှာလည်းကစားနိုင်သလိုတကယ်ကိုအားကိုးရတဲ့ကစားမတစ်ယောက်ဖြစ်သလိုကိုလံဘီယာအသင်းမှာလည်းတကယ်အရေးပါသူတိုက်စစ်မှုတောင်ပံကစားမတစ်ယောက်ဖြစ်တဲ့အတွက်ကလော့အသင်းမှာရောကောင်းအံဝင်မယ်လို့ထင်လားပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်